Okay, ရှေ့ မှာ ကျွန်တော်က navigation ကို တိစောက် ခဲ့ တယ်။ ဒါပေမဲ့ ဒီမှာ background black mode က ပြန်လာ ရှိ ကျွန်တော် draw data လို့ အလုံး မလုပ် ဖြစ် နေ တာ အလုံး မလုပ် တာ လည်း တော်တော် များ ကျုံ ရတယ် ဒီ blended mode screen နဲ့ ကျွန်တော် သုံး ပြီး မယ် အလုံး ပြော အဲ့ တော့ ကျွန်တော် ဒီ ဘက်က ဖြတ် လိုက် မယ် ဖြတ် ပြီး တော့ basic ကြီး ရတယ် background ကို မှာ property 2 မျိုး ကျွန်တော် ပေး လိုက် ပထမ linear gradient linear gradient မှာ ကျွန်တော် starting point နဲ့ ending point မှာ rgba 0,0,0,0.3 လို့ ကျွန်တော် ထား လိုက် မယ် okay ဒီ ending point လည်း ကျွန်တော် 0,0 oh sorry rgba 0,0,0.3 လို့ ပဲ ထား လိုက် မယ် နောက် တစ်ခု ကျန် နေ တယ် 0,0.3 background blue alpha now ပြီး မှ ကျွန်တော် comma ခံ ပြီး တော့ url ကို ကြတော့ ကျွန်တော် ပါ ထား မလဲ ဆိုတော့ ဆုံးက ကျွန်တော်တို့ ရဲ့ image ထဲက မှာ bg ပုံ လေး ကို ထား လိုက် မယ် okay ပြီး ရင် ကျွန်တော် semicolon ချက် ထား မယ် ပြီးတော့ လက် တွေ့လာ ကြည့် ကြည့် အောင် refresh လုပ် နည်း နည်း ဝါဝါ မေး ဆိုပြီး တွေ့ ရ လိမ့် မယ် blooded ဖြစ် ွား လေ နော် တစ်ခု yaw ွား တယ် ဆိုတော့ တဘော ပေါ့ ဒါ တော့ နည်း နည်း ပြင်း ထန် နေ တော့ one လို့ ထား လိုက် မယ် okay နည်း yaw ွား ရဲ့ ပေါ် ပိုင်း ကအောက်မှာလေးကိုနည်းနည်းရောက်အောင်โอเคကျွန်တော်တို့ကအဲ့ဒါဆိုရင်ဒါ background ထဲထားမှာမိတ်ဆွေကိုတည်တာွားရတာနော်ပုံရောကာလာရောတွဲပြီးတော့ကျွန်တော်ဘလန်ဒင်းလုပ်လိုက်တာဒါနည်းများနေတဲ့အဟောကြောင့် ตู้ก็เลยจะเราคลาสกูมาดรอปดาวน์โหลดออกเปาะซอยดิมาไม่ถูกดีอันนับบาร์มานะไอ้ดีนับบาร์คอลัสมานับบาร์คอลัสมาจะเราจะดรอปดาวน์ไอ้ดีนี่ลาแมทจริงอ่ะไอ้ดีเนี่ยลาแมทไปแล้วตู้ก็จะเราอ่ะคอมมาแคนไปแล้วแบ็คกราวด์ไอ้คอมไปมั้ยรู้เปาะมั้ยปิ๊งดีโหลเลยป่ะโอเคเออแล้วดิมารีเฟรชเช็คนี่ล่ะมั้ยปิ๊งดีก็ตั้วล่ะไอ้แบ็คกราวด์ไม่เปลี่ยนล่ะดีอยู่ตั้วมั้ยล่ะ refresh နောက်တစ်ထပ်နေမယ်လာကြည့်မယ်မပြောင်းလာသေးဘူးအဲ့တော့ဒီဟာကျွန်တော်ဆက်လက်မှတ်တာမားတယ်ပေါ့ဒီမှာဖြစ်နေတာမဟုတ်ဘူးဒီမှာဖြစ်နေတာမဟုတ်တော့ refresh နှိပ်လိုက်မယ်ပြီးရင်တော့ page ကိုတစ်ချက်ဆွဲချလိုက်ပုံမှန်အတိုင်းပဲကျွန်တော်ပြောင်းလဲမရှိသေးဘူးအဲ့ဒီ drop down ကအလုံးမလုပ်ဘူးဆိုတော့ပေါ့အဲ့တော့ဒီမှာလည်းမဟုတ်သေးဘူးဆိုတော့ကျွန်တော်ကအဲ့ဒီ my ddu ဒီမှာ apply လိုက်တာနော်အဲ့တော့ညပါကျွန်တော်နော်အဲ့တော့ဒီလိုလုပ်လိုက်မယ်ကျွန်တော်ကအအားဝါတာများရတယ်ကျွန်တော်တို့အတွက်မကပ်ဘူးမကပ်တော့ကျွန်တော်တို့ကဒီမှာလာ200 200ဒီလောက်တော့လိုက်မယ်အနက်အဖြူရောင်ဘက်ကိုပြန်ကူးကြည့်မယ်နော် ဒီကောနည်းနည်းပို့ဖြူလာမိတ်ဆွေခံစားရမယ်လက်တွေ့စမ်းကြည့်ပေါ့တဖြည်းဖြည်းချင်းလိုက်ပြီးတော့တန်ဖိုးလေးပြောင်းကြည့်လိုက်ရတာအဲ့တော့ကျွန်တော်ကဒီအချိန်လေးရပါပြီဒါရအားလုံးလည်းအဆင်ပြေအဲ့တော့ဒီဗိုက်တာလေးထည့်ချင်တာလို့ပါလို့ဆိုမိတ်ဆွေကိုယ့်ဘက်ကိုရွေးချယ်ပြီးကိုယ့်ဘက်ကို draw ထည့် divider ဒါပါနဲ့တွေ့ပါနဲ့ကြည့်ရမယ်အဲ့တော့ဒီကောနော် draw down divider အဲ့တော့ div class ဒီရောက်ပြီးဒီဟိုတပူကတော့ draw down div ID ရ divider အဲ့ကောင်ထည့်လိုက်တာနဲ့ကျွန်တော်ကဒီမှာ refresh နှိပ်လိုက်ရင် divider တစ်ခုဝင်သွားမယ်ဒီမှာ divider လေးဝင်တာ ဒီပုံစံလေးရပါတော့နော်လောက်တော့ဒီပုံစံလောက်နဲ့ကျွန်တော်ကကြည်နှက်ပြီးပြီးတော့ကျွန်တော်တိုက်ကက်ကိုတစ်ချက်တော့ကြည်အောင်ကျွန်တော်တိုက်ကက်အတိုင်းတီးဆောင်ပါတိုက်ကက်မှာကျွန်တော်မိတ်ဆွေတို့တစ်ချက်ကြည်အောင်မှာရှယ်ရိုးလေးတစ်ခုပါတွင်လိမ့်မယ်အဲ့ရှယ်ရိုးလေးကိုကျွန်တော်တွားပြီးတော့ဖန်တီးဖို့လိုတယ်အဲ့တော့ကျွန်တော်အတူတွားဖန်တီးကြပါနော်ဒီရောက်ကရှယ်ရိုးလေးကို
အဲ့တော့လောတဲ့တော့အိတ်ရှယ်ကိုဖန်တီးပြည့်တနာပါလဲဆိုတော့မင်းစီကိုအိတ်ရှယ်ကိုအနှစ်တာတော့မတိဘူးပြောသွားလိုက်မယ်အဲ့တော့အောက်ကဆာမျက်နှာတွေဖန်တီးပြီးပါပဲအောက်ကဒီ Control C, I'll go for you. Oh, come on. It takes a walk. Okay, jump on fruit tab, you may alum load you. General crown, little champion, sends you may. You're going to connect your ta. Uma general, Dave Kutisa, GUMBU, DRO, jump on term. So you check this all. I mean, the jump on salon of man, I'll check you may jump on fruit. So you okay, now the bar, I'm a boy. You born with my H1 tane, hello, little chapter. I mean, I'm gonna be the way. ဒီမှာဂျမ်ပေါ်ထပ်နော်ဒါပေမဲ့ဂျမ်ပေါ်ထပ်ဘာအလုံးမလုပ်ဘူးကျွန်တော်ဂျမ်ပေါ်ထပ်ဂျမ်ပေါ်ထံကအလုံးမလုပ်ဘူးဆိုတော့ကလပ်စ်ကဂျမ်ပေါ်ထပ်ဖလုတ်ကလပ်အော်ဆိုရီဂျမ်ပေါ်ထပ်တစ်ခုရဲ့ပြီးလို့မရပါဘူးကျွန်တော်ဂျမ်ပေါ်ထပ်ဂျမ်ပေါ်ထပ်ထူးဂျမ်ပေါ်ထပ်အဲ့လိုပြရတယ်နော် ဆက်ရှင်เนี่ยဂျက်ပေါ်ထပ်ဖလူးဂျက်ပေါ်ထပ်ဖလူးတစ်ခုနဲ့အလုံးမလုပ်ဘူးဂျက်ပေါ်ထပ်မပေးရတယ်နော်โอเคမိုက်ပဲအဲရပါပြီကျွန်တော် create what design အပေါ်ကကျွန်တော်တို့ကဘာပေးမလဲဆိုတော့ class တစ်ခုပေးတယ်class ကိုကျွန်တော်တို့က PNG bit title လို့နာမည်ပေးတယ်နော်ဟုတ်ဗျာအဲ့ဒီ bit title ကိုမှကျွန်တော် copy ကူရွာပြီးတော့ဒီဘက်မှာ custom ကျွန်တော်တို့က apply လုပ်မစီရဘူး bit title အဓိကကကျွန်တော်က font family ကိုဘာထားချင်တာလဲဆိုတော့appa ချန်ဆယ်ရီလာအဲ့ဒီဖုန်းထားတယ်နော်ဒါမှမရှိဘူးဆိုရင်ပြန်လာမရှိကျွန်တော်မရှိရင်ကမ်ပရီရထားမယ်မရှိရင်ကျွန်တော်တို့ကဆမ်စီရီစီရီကြိုက်တာတစ်ခုထည့်ထားလိုက်ဆမ်စီရီစီရီဒီမျိုးစိတ်ကမျိုးစိတ်တစ်ခုလုံးဆိုရင်တော့မရှိရကြောင်းမရှိဘူးအိုကေရီဖရက်လုပ်လိုက်တာအပယ်ဒီဇိုင်းဖြစ်သွားတယ်နော်အပယ်ချန်ဆယ်ရီဒီဇိုင်းဖြစ်သွားတယ်အိုကေပြီးတော့ကျွန်တော်တို့ဘာလုပ်မှလဲဆိုတော့
one in high yaw, one in the tower wall, I'm doing. Da wow, I generally linear day, young pussy.
Yeah, the Malawi general color applying on a CU Aloha color to Joe FAX uses to the hour hame. Be better what the Malawi or Long Wall margin or two a young show child. What about dicks and other two are okay? Create what a tiny a while a new one on Swanna. And may to let a young city beyond the watch and all let an eye of young Gianna. Being Joe Palum, the image of library tedia, library tedia into our underlining Luria Yawana, create bus for design the journals, signaling it to Lavina. You imagine the paragraph in a nearly last name, and a paragraph gaja or the alma, H1 alma, P, so your paragraph. Okay, get. Okay, there we go. I don't imagine a paragraph, Chelaji, Aloha, Jump Jama Miao. ပေါ်နေတာတွေ့ရမှာပဲကျွန်တော်လိုချင်တဲ့ sty ကိုကျွန်တော်italic လေးလုပ်ချင်တယ်အမ်italic လုပ်ချင်တယ်ပြီးရင် အဲ့တော့ code လို့ပြောပြီးတော့ကျွန်တော်မှာ refresh လုပ်မယ်ဘာမှမရှိဘူးကျွန်တော် my code ကိုပဲပြောလိုက်မယ် code ကိုတော့ကြာ booster ကပြီးတဲ့တန်ဖိုးတွေ hm ပဲပြောလိုက်မယ် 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 code ကိုတော